ပင်လယ်ကိုဖြတ်ပြီးတော့55မိနစ်လောက်စီးရမယ်ပြောပါတယ်ကျွန်တော် Shark Island သွားတော့မှာဖြစ်ပါတယ် Shark Island သွားပြီးတော့ရေငုပ်မှာပေါ့နော် Okay Oh wow မလဲတော့မင်းပင်လယ်ကိုဖြတ်ပြီးတော့55မိနစ်လောက်စီးရမယ်ပြောပါတယ်ကျောင်း Shark Island ရောက်ပါပြီ။ရေကတော့မြင်တဲ့အတိုင်းပဲကြီးတောက်ရှင်းနေပါတယ်။ရေလဲကြီးတဲလဲဖြူပေါ့နော်။တဲကိုလည်းတစ်ချက်ကြည့်လိုက်ပါအောင်။အဲ့တော့ကျွန်တော်တို့အခုသွားမယ့်နေရာအတန်တော့ဖမ်းလို့မရပါဘူး။ဒါပေမဲ့ရိုက်လို့ရအောင်ရိုက်ပြပြီးတော့ကျွန်တော်အတန်ပြန်ပြီးတော့ narration နဲ့ထည့်ပေးပါမယ်။ကျွန်တော်တို့ရဲ့ snorkeling season ပြီးသွားတဲ့အချိန်မှာ kayaking သွားမှာဖြစ်တယ်။ kayaking what okay nice okay guys we jump off from the front okay okay ဒီစီးဆုံးပြီနော်ဒီတော့မှာကျွန်တော်တို့ဒီတော့မှာပေါ့ကျွန်တော်တို့အခုဘာသွားလောက်မှာလဲဆိုတော့ kayaking သွားလောက်မှာအခုလည်းကြည့်ပြီးတော့မအောင်ခရက်ကင်းသွားမယ်နေရဘယ်လောက်လို့သွားရလဲဒီကနေဘယ်လောက်လို့မဆက်မလို့ဆက်မလို့ဘယ်လောက်နဲ့မရအောင်ဘယ်လောက်လို့ဝင်လဲဟို West Bengal ပလာဒီ Shark Island နေပြီးတော့မိနစ်20လောက်သွားမှာဖြစ်ပါတယ်ခရက်ကင်းသွားလို့မှာပေါ့နော် Shark Shark နဲ့တူတော့ခုနကနေကြည့်လို့ကျတော့ Shark နဲ့တူလို့အမဲနဲ့တူလို့မလို့ဆိုအမဲရှိလို့မဟုတ်ဘူးအဲ့အမှန်တကယ် Snake Island ပေးရမှာအောက်မှာ Snake ကြီးရှိရကောင်းလို့တရားကြောင်းကျွန်တော်ဟုတ်လားဟုတ်လားကြီးရတော့ကျွန်တော်တွေ့တယ်ဟောပါလေဟုတ်တော့လေဘိုင်းဟုတ်တော့ကျွန်တော်မနေ့ပြန်ကြည့်ပုံနဲ့ထည့်ပြီးပြပါလားလူရန်တရားမပြောဘူး Snake Guy လို့ပြည်တယ်ဆိုတာတော်တော်ရှားတယ်ဩတော့ဒီတော့မှကျွန်တော်တို့ကယက်ကင်းလုပ်မယ်ဆိုရင်တော့အကောင်းဆုံးအချိန်ကတော့ရေတက်တဲ့အချိန်ဖြစ်ပါတယ်အခုကတော့အကောင်းဆုံးအချိန်လို့ပြောပါတယ်ဒီနားကနေလှော်ရမှာပါတော့ဒီဘာလို့ဖြစ်ချင်လဲဆိုတော့တင်ပေါက်ချင်နေပါလေ။အယောနောက်ကနောက်ကဒီဘက်ကအနောက်ညီဘက်ကဘက်ကမြင်တာလေ။ဂျိုင်းနေတဲ့ဖြစ်ဖြစ်တရား။ထိုင်ထိုင်လိုက်တော့အေးဟုတ်ပြီ။ဂျိုင်းနေတာYeah yeah. ကပ်ပြီးတော့နောင်နည်းဆုံးမယ်။ကျက်တယ်ဟုတ်။ခုနေမှာလေကားဘက်ကနည်းနည်းတွန်းပေးပြီ။ဟုတ်ပြီ။လေကားနဲ့ဟိုနည်းနည်းကိုင်ပေးထားလိုက်။ရပြီလား။ဟင်။ရပြီတူ။ဟုတ်လား။ကျက်တင်ရတယ်။ကျက်။ကျက်မထားလိုက်။အဲဖြစ်ပြီးကြောက်သွားပြီဘာဖြစ်တော့။ Okay nice. ဆက်နေကြပြီ။ရပြီ။ဟိုလေ။ကြောက်ကြည့်လိုက်ဆာမနဲ့ဆာနဲ့အဲ့ဒီ။လက်ကအမတ်ဆာနဲ့ကဲကဲကျွန်တော်အတက်တော့ညီလေးတို့စင်ပြေလားဟေ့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 ဟိုသွားမှာမင်းဘယ်သွားမှာပြန်လှည့်ဟိုကျွန်တော်အထဲဝင်ပါโอเควင်မယ်
โอเคขณะเย็มมั้ยแล้วเหมี่ยวทามั้ยญาเบยตั้วมั้ยญาเบยญาเนี่ยล่ะญาอ้าวเจ้ารู้หักแค่ติดตอนเนี่ยเป็ดเลยกะเลกูล้อมีเป็ดมาแต่แม่อีจันดอมีเฮ้ยชิมเซเนเลจีเอ๊ะนานาๆๆๆๆโอ้ยาวนะบ่นามิเมันยาวบ่อะดาราม GoPro stop recording ฮะนะฮัลโหลเดี๋ยวไปแน่ชื่อตอดตอดลีกลีบลอลีกลีบโซดาอีปะโอเฮ้ยชื่อตอดชื่อตอดนี่ยังไม่ตั้วเลยอีนึงตั้วเลยเฮ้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 ยเฮ ông ngay này ê mà mà tay không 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 không你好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 เบลตะแช่ญาตะแช่เบลแลหญีออนตัวบาเลยอะห่ามาท่านแจ่หญีพี่รออชิตะแต่ตัวมาဖြစ်ပါတယ်ชิตะแต่မตัวရင်မောင်မိုးเนี่ยဝောင်းဝမ်းလူမျိုးခဏခဏဟောမလျော်ပြောက်တယ်ဟောမလျော်ပြောက်တယ်ညောင်းตัวရင်ရတယ်โอเคตัวมาวะยောက်เนาะโจโจเท้งอยู่วะโจโจตะแฟยังกัดโจโจดองกัดละยောင်းลงยาได้ยาๆๆโหมาบาเปียงเนี่ยยาไปยောင်းลงยาได้ยောเนี่ยน้องเนติเฮ้ยมาให้เหรอไปก้าวเนี่ยไปก้าวมาเลยโอเคชิ้นหน่อขอเลยเนาะมารู้ชื่อไปตัวอย่างไม่รู้ยังเออมาเบรกออกดาตัวอ่ะโหไปกูก้านเยตัวมาดิเดี๋ยวถั่วพี่ว่าเนี่ยติ้มมสปีดโบลาคอมเมนต์ขึ้นเลยไม่ปุ๊บอูเลยเดี๋ยวตะบัดไปแท็กมาอ่ะเปลี่ยนมาลุบอ่ะโหว่ามาดอกก็ยังโคตรเก๋อยู่สิโอ้มันอยากวิ่งเลยพวกโอ้ my god กว่าสปีดเองตัวนูรอพี่ๆเนาะอ๋อย้ายอยู่ว่ะHello. Hi.
ခလီဝါဒီနားမှာတော့ဘုံရောင်းမနဲ့တူတယ်ဟမ်ဟဲ့ဟဲ့ဘယ်လိုသွားမှာလဲမို့ညာရဘောပွင့်လေးကိုတင်ဘုကဲကဲညာတို့နားလေးသွားမှာပါနားလေးပါအဲ့ပဲเดี๋ยวเทคโฟโต้มั้ยดิพี่ผู้ชื่อเนี่ยตอนนี้ช่วยดีอ่ะโหไว้ก่อนดิลาฟเนี่ยเนาะเรดี้ยาเป้เล่ยายายาเฮ้ยไม่มีมีนน่ะดิฮ่าအများကြီးပဲလို့โอเคဘယ်လိုလဲလောလိုက်တော့မနော်အခုကကျွန်တော်တို့ရဲ့ဟိုဒီတော့ထဲမှာကယားကင်းအစီအစဉ်လေးဒီလောက်ပါပဲကျွန်တော်တို့ဟိုမှာမြင်ရတဲ့ street boat ပေါ့ကျွန်တော်ပြန်တက်ပြီးတော့ hotel ပြန်တော့မှာဖြစ်ပါတယ်အဲ့တော့ဒီ experience လေးကလည်းရှက်ကောင်းပါနဲ့ good ဟုတ်တော့လေโอเค thank you โอเค Benya โอเค what to be Benya เฮ้เฮ้นะนี่เลยนะมันมีอะไรบ้างมันมีอะไรบ้างครับเดี๋ยวเราจะลอยเลยโอ้เฮ้ยเนี่ยโซดอเรียกว่ากอมปุ๊นะเอ้าเดเมียนลอพี่ๆโหยะบะเรออด